အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်အာနာပိုင်တွေကဂျက်ဆန်ဗေးကမျက်နှာဘေးဈေးဝယ်ခံတာတစ်ခုမှာတနက်ပစ်ခတ်မှုဖြစ်ခဲ့လို့လူအများအပြားတိတ်ဆုံးခဲ့ပြီးတနက်သမားလို့ယူဆရသူတယောက်ကိုလည်းအသေးဖမ်းမိခဲ့တယ်လို့ဆိုပါတယ်။တနက်သမားဘသူဘဝဆိုတာစစ်ဆေးနေတော့ပဲဖြစ်ပြီးလုံခြုံရေးယူချမှုတွေကိုလည်းရှင်းလင်းချလိုက်ပြီလို့ဆိုပါတယ်။ဗီဒီယိုဂိမ်းပြန်ပွဲကျင်းပနေတဲ့အချိန်မှာအခုလိုတနက်ဖြစ်ပတ်မှုဖြစ်ခဲ့ပြီးလူအများအပြားကိုဆေးရုံကိုအရေးပေါ်ပို့ခဲ့ရတယ်လို့ရဲတွေကဆိုပါတယ်။နှစ်သမားဟာဗီဒီယိုဂိမ်းပြန်ပွဲကို online ကနေ live view နေတဲ့အချိန် shopping mall ထဲဝင်လာပြီးလူတွေကိုတနက်နဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။ဘောလုံးဂိမ်းပြန်ပွဲကိုဝင်ရောက်ပစ်ခတ်ခဲ့တဲ့တနက်သမားကြောင့်ပစ်ခတ်မှုတွေမဖြစ်ခင်live လွှင့်နေတဲ့ကင်မရာထဲကပုံရိပ်တွေကိုရဲတွေကစစ်ဆေးနေပါတယ်။လီဆာယာအနီးဆက်လေးဟာဘောလုံးဂိမ်းကစားနေသူတယောက်ရဲ့ရင်ဘတ်ပေါ်ပေါ်လာပြီးနောက်မှာတော့တနက်ပစ်ခတ်တံတွေဆယ်ချက်ထက်မနည်းပေါ်ခဲ့ပါတယ်။စိန့်ဂျွန်မြစ်နဘေးတစ်လျှောက်စားတောက်ဆိုင်တွေဈေးဆိုင်တွေဖွင့်ထားတဲ့ Jackson Bay Shopping Mall မှာပစ်ခတ်မှုကြောင့်လူဘလောက်တေဆုံးခဲ့ရဆိုတာရဲတွေကအတိအကျမပြောခဲ့ပါ။တနက်သမားတယောက်ကိုအသေးမိတာကလွဲရင်ရဲတပ်ဖွဲ့ကဘာတစ်ခုမှအသေးစိတ်မပြောခဲ့ပါဘူး။We just finished clearing the land of potential witnesses. ဒီ shopping mall နေရာကိုရှင်းလင်းနေပြီးမျက်မြင်သက်သေတွေပြစ်ခတ်ခံရသူတွေနဲ့တခြားသူတွေကိုမေးမြန်းတာတွေလုပ်ပြီးပါပြီ။တနက်သမားဘသူတွေလဲဆိုတာတော့အတိအကျမသိရသေးပါဘူး။တန်တရားရှိတဲ့သူတယောက်ကိုတော့အသေးမိထားပါတယ်။လူဖြူအမျိုးသားတယောက်ပါ။ဘသူဘဝလဲဆိုတာသိရဖို့လုပ်နေပါတယ်။အခင်းဖြစ်တဲ့နေရာမှာတည်တဲ့သူတွေလည်းရှိပါတယ်။ထိခိုက်ဒဏ်ရာရသူတွေကိုစေယုံတွေကိုပို့ထားပါတယ်။ social media ပေါ်ကဗီဒီယိုတစ်ခုကိုလည်းသတိထားမိပါတယ်။ကျွန်တော်တို့မှလည်းအဲ့ဒီဗီဒီယိုရှိပါတယ်။နောက်ထပ်ဗီဒီယိုတွေများရှိသေးရင်ကျွန်တော်တို့စီတိုက်ရိုက်ပို့ပေးပါ။